ရတဲ့များလုံးဝမင်္ဂလာပါရှင်ဒီတစ်ပတ်ရဲ့ Silly City အစီအစဉ်မှာ American Idol တိုင်းအနေနဲ့ပါဝင်သွားမယ် Carrie Underwood Director အနေနဲ့ပွဲဦးထွက်မယ်အဆိုတော့ Demi Lovato ဇက်ကအဆက်ရိုက်ကူဖို့အတွက်ဆွေးနွေးလျက်ရှိတဲ့ Me Before You ဇက်ကဝင်းနေမှာချက်တဲ့သူနဲ့အတူပျော်ရွှင်စွာတွေ့ရတဲ့မင်းသမီး Tessie Fanu ချက်သူနဲ့စားတွေ့ခဲ့တဲ့ပုံကိုပြောပြတဲ့မင်းသမီး Bella Campbell Agency အသစ်နဲ့စာချုပ်ထုတ်လိုက်တဲ့ Back Gion အစီအစဉ်တင်ဆက်သူယူဂျင်ဆော့ကြောင့်နေရာခတ်ကြောင်ကိုပြောဆိုခဲ့တဲ့မင်းသမီး Jam Duyon 2024စက်တင်ဘာမှာထုတ်လွှင့်ပြသသွားမယ် Ion Family ဇာတ်လမ်းတွဲအစရှိတဲ့အစီအဝင်စာဖွဲ့တဲ့တွေပါဝင်သွားမှာပါကတောင်းကခုနှစ်ရဲ့ American Idol Season 4 Winner ဆုကိုရရှိခဲ့တဲ့ American အဆိုတော် Carrie Underwood ဟာဒီနှစ်ရဲ့ American Idol မှာဒိုင်းနေနဲ့ပါဝင်သွားမှာဖြစ်ပါတယ်။ American Idol မှာ Randy Jackson နဲ့ Simon Cowell ဟာဒိုင်းနေနဲ့ Season 6ခုပါဝင်ခဲ့ပြီးတော့ Kit Urban, Jennifer Lopez နဲ့ Harry Connick Jr. ဟာဒိုင်းနေရကနေပါဝင်ခဲ့ပြီးနှစ်စဉ်အကဲဖြတ်ဒိုင်းအပြောင်းလဲရှိခဲ့ပါတယ်။အရင်စီစဉ်မှာဒိုင်းနေနဲ့ပါဝင်ခဲ့တဲ့ Katy Perry ဟာလည်းဒိုင်းနေရာကိုဆက်ပြီးတော့မလုပ်ဖြစ်တော့တာကြောင့်အဲ့နေရာကို Carrie Underwood ကနေပါဝင်သွားမှာဖြစ်ပါတယ်။ Carrie Underwood ဟာ American Idol Season 4ရဲ့ Winner ဖြစ်ပြီးတော့ Best Selling American Idol ကို Alumni ဖြစ်ခဲ့ပါတယ်။ Carrie ဟာအနုပညာသက်တမ်းတစ်လျှောက် Grammy 6ဆု BBMA 12ဆု AMA 18ဆုရရှိထားရဆိုတော့ပါအခုဆိုရင်တော့ American Idol ကနေထွက်ပြီးတော့အဆိုတော်ဖြစ်ကဒိုင်းနေနဲ့ပြန်ပါမယ့်ပထမဆုံးသူပဲဖြစ်ပါတယ် American အဆိုတော်တချင်းရေးဆရာလေးဖြစ်မင်းသမီးအဖြစ်လဲကလေးရုပ်မြင်သံကြား series Barney's and Frank's Disney Channel Zalando as the Bell Rings မှာပါဝင်ခဲ့တဲ့ Demi Lovato ဟာ Director အနေနဲ့ဖွဲ့ဦးထွက်အနေနဲ့မြင်တွေ့ရအောင်ပါပါDemi Lovato ဟာလူဟုမှာပြတ်သားမဲ့ Chain Star လို့အမည်ရတဲ့ documentary ကိုကိုရိုင်းဦးစီးရိုက်ကူးနေပါတယ်။ဒီ documentary မှာ Drew Barrymore, Kenan Thompson, Christina Ricci, Raven Small, Jojo Siwa နဲ့ Alyssa Stoner မှာပါဝင်မှာဖြစ်ပြီးတော့စက်တင်ဘာလမှာစတင်ပြတ်သားသွားမှာဖြစ်ပါတယ်။2016ခုနှစ်ကထွက်ရှိခဲ့တဲ့ Me Before You ဇာတ်ကားဟာပရိသတ်အားပေးမှုကိုများစွာရရှိခဲ့ပါတယ်။ဒီဇာတ်ကားမှာ Emilia Clarke, Sam Clemens, Janet McTeer, Charlton Dance နဲ့ Brendan Correct တို့ကပါဝင်ခဲ့ပြီးတော့ Romance Drama ဇာတ်ကားဖြစ်ပါတယ်။ဒီဇာတ်ကားဟာ JoJo Moyes ရဲ့ဝတ္ထုဖြစ်ပြီးတော့ Me Before You, After You, Stay You တို့အုပ်တွေဖြစ်ပါတယ်။Me Before You ဝတ္ထုကိုရုပ်ရှင်အနေနဲ့မြင်တွေ့ပြီးရှင်းနှစ်ကြမှာတော့ After You ကိုရိုက်ကူဖို့စာရေးဆရာရောတရုပ်ဆောင်တွေနဲ့ပါဆွေးနွေးလျက်ရှိပါတယ်။ After You မှာတော့ Wall ဇက်ကောင်မပါဝင်တော့ပါဘူး။လေးစိတ်ဘာတစ်ခုမှအလုံးလုံးနေတဲ့ Louisa စီကိုကောင်မလေးတယောက်ရောက်လာခဲ့ပြီးတော့ဒီကောင်မလေးက Wall ကိုကိုယ်တိုင်ရှိလို့ရှိမှမသိခဲ့တဲ့ကျောင်းတုန်းကရေးစားနေရတဲ့တမီးလေးပါ။ကောင်မလေးဟာဆက်လိုက်တွေတော့ဘဝကိုနေခြင်းသလုံးနဲ့ဘသူမှန်းတေချာမသိတဲ့သူ့ရဲ့ဖေကိုစိတ်နာပြီးတော့ကိုပိုင် trauma တွေကိုဖျောက်ဖို့အတွက် support group တွေဝင်ထားရတဲ့ Louisa တယောက်အနေနဲ့ပါဝင်လာမှဖြစ်ပြီးဒီသမီးလေးကိုရောဘယ်လိုမျိုးပြုပြင်ပြောင်းလဲပေးဖို့အတွက်ကြိုးစားမလဲဆိုတာကိုကြည့်ရမှာပဲဖြစ်ပါတယ်ရက်ကူဖို့သဘောတူညီမှုရရင်တော့ casting က Me Before You တွေကသူတွေအကုန်လုံးပြတ်ပါလာမှာမဟုတ်ဘဲဇက်အရာ Louisa Club Louisa ရဲ့အမေနဲ့ညမ Will ရဲ့မိဘဒီ၅ယောက်ပဲပြန်ပါလာမှာဖြစ်ပြီးတော့ကျန်တာကတော့ character တစ်တွေဖြစ်သွားမှာပါပါဝင်မဲ့ဇက်ကောင်အစ်တွေအတွက်တရုပ်ဆောင်တွေကိုတော့တရားဝင်ကြေညာထားတာမျိုးမရှိသေးပါဘူးအဂုလာတရက်နေ့မှာအသက်38နှစ်ပြည့်သွားတဲ့မင်းသမီးတက်စီဖန်တို့ကိုသူမယောက်ျားဖြစ်သူကကိုယ်တိုင်ဖုတ်ထားတဲ့ကိန်းနဲ့အတူပျော်ရှင်စွာပြုလုပ်ခဲ့ပါတယ်။ယောက်ျားဖြစ်သူကကိန်းနဲ့ပန်းစီပေးပြီးတော့ဖတ်တေလုပ်ပေးခဲ့ပြီးကိရဲ့အောက်မှာက1837ဆိုပြီးရေးထားလို့တက်စီကသူ့ရဲ့ယောက်ျားကိုချစ်စဖွယ်ပြတနာရှာခဲ့ပါတယ်။မွန်းနေ့ဆူတောင်းတော့လေယောက်ျားနားမလဲတဲ့ဟိန္ဒီစကားနဲ့နောက်နှစ်ကျကျမယောက်ျားစီကဒီထက်ပိုကောင်းတဲ့ဘက်ဒီအထိတ်မှတ်ရပါစေဖေရလို့ဟာသလုပ်ပြီးတော့ဆူတောင်းခဲ့တဲ့ဗီဒီယိုလေးကိုဆိုရှယ်မီဒီယာမှာဟာသအနေနဲ့မျှဝေထားပါတယ်။မင်းသမီးတက္ကစီထရန်နူရဲ့ခင်မောဟာဒိန်းမတ်နိုင်ငံရဲ့ဂုဏ်သုဆောင်အိုလံပစ်ဘက်မင်တန်ချန်ပီယံကစားသမားတစ်ဟောင်းတစ်ယောက်ဖြစ်ပြီးတော့လက်ရှိမှာအိန္ဒိယကအိုလံပစ်ပြိုင်ပွဲဝင်ဘက်မင်တန်ကစားသမားတွေရဲ့နှီးပြအနေနဲ့ပြင်သစ်ကိုရောက်နေတာပဲဖြစ်ပါတယ်။
ခင်မောင်နဲ့အတူမင်းသမီးတပ်စီဟာညီမဖြစ်သူနဲ့ပြင်သစ်မှာအတူရှိနေပြီးတော့ဝန်းနေညကိုအတူဖြတ်တန်းခဲ့ကြပါတယ်။မင်းသမီးတက်စီကိုဟာမတ်ပလတ်ကမင်္ဂလာပွဲကိုအိန္ဒိယကနန်းတော်ဝန်းထဲမှာအကြီးအကျယ်ကျင်းပခဲ့ပေမယ့်အခုချိန်ထိမင်္ဂလာပွဲကဓာတ်ပုံဗီဒီယိုတစ်ခုမှပရိသတ်တွေကိုချမပြခဲ့ပါဘူး။သူရပြီးတဲ့နောက်ပုံမူလှပလာတဲ့ဆိုတဲ့ Time and the Meter Bella Gatban ဟာ live အစီအစဉ်တစ်ခုမှာသူမရဲ့ချစ်သူနဲ့စတင်ဆုံတွေ့ခဲ့ပုံလေးကိုပြပြခဲ့ပါတယ်။သူမရဲ့ချစ်သူဟာထိုင်းနိုင်ငံရဲ့အချမ်းသာဆုံး CP မိသားစုကဖြစ်ပြီး Naibor Soul Company ပိုင်ရှင်စီးပွားရေးသမားပါ။ချစ်သူဖြစ်ကြောင်းကိုကြေညာပြီးတဲ့နောက်မှာတော့မီဒီယာတွေကသူမရဲ့ချစ်သူအကြောင်းကိုမကြာခဏအမေးခံရလေးရှိပြီးချစ်သူအကြောင်းကိုဖြေတိုင်းတဲ့ရှက်ကိုရှက်ကန်ဖြစ်လျက်ရှိပါတယ်။မကြသေးခင်ကပြုလုပ်ခဲ့တဲ့ live အစီအစဉ်တစ်ခုမှာတော့သူမရဲ့ချစ်သူနဲ့သူမဟာကိုရီးယားကိုသွားလည်ပြီးပြန်တဲ့ခေတ်မှာအမှတ်မထင်အတူထိုင်ခဲ့ရပြီးတော့ link delay ဖြစ်တာကြောင့်ရဒီလေကြောင်းလိုင်းရဲ့ဇပွဲကိုအတူမျှပြီးတော့အသုံးပြုခဲ့ရတာရဲ့ကြောင့်ရအလွန်နှီးကပ်နေတာကြောင့်တယောက်နဲ့တယောက်စကားစတင်ပြောကြခဲ့ပြီးတော့စတင်ရင်းနှီးခဲ့ကြပုံကိုပြောပြခဲ့ပါတယ်။အစကတော့ထိုင်းလူမျိုးမဟုတ်ဘူးထင်ပြီးတော့စကားစတင်ပြောခဲ့ပြီးနောက်မှာတော့ထိုင်းလူမျိုးဖြစ်နေတာကြောင့်အာအသိခဲ့ပြီးတော့သူမကိုမင်းသမီးမှန်လေးမသိပဲသူမကိုဘာလို့လောက်တာလဲလို့မေးမြန်းခဲ့ပါတယ်။သူမကပုံမှန်ဆိုရင်တော့တယောက်တည်းသွားလို့မရှိပေမဲ့အဲဒီခါမှာတော့ပထမဆုံးချင်းတယောက်တည်းပြန်ခဲ့တာကြောင့်မထင်မှတ်ပဲသူ့ရဲ့ချစ်သူနဲ့ဆုံတွေ့ခဲ့ကြတာဖြစ်ကြောင်းကိုလည်းပြောပြခဲ့ပါတယ်။မင်းသမီးဘယ်လာကအော်တိုဘားလာကျရင်ဂျပန်နိုင်ငံမှာရှိတဲ့ဘုန်းကြီးကျောင်းတစ်ကျောင်းမှာကထိန်အလှပြုလုပ်မှာဖြစ်ပြီးတော့အဲဒီအလှပွဲမှာတော့ချစ်သူနဲ့အတူမြင်တွေ့ရမှာပဲဖြစ်ပါတယ်။Produce 101ပြိုင်ပွဲကနေပရိသတ်အားပေးမှုအများပြားကိုရရှိခဲ့ပြီးတော့101အဖွဲ့ဝင်ကအဖွဲ့ဝင်တယောက်ဖြစ်ပြီးBack Jeon Ha YY Entertainment နဲ့လက်မှတ်ရေးထိုးလိုက်ပြီးဖြစ်ပါတယ်။ Back Jeon Ha YY Entertainment နဲ့လက်မှတ်ရေးထိုးလိုက်ပြီးဖြစ်တဲ့အကြောင်းကိုကြေညာပြီးတဲ့နောက်မှာတော့ Agency က Jeon ကိုကြိုးဆိုဖို့အတွက် Profile ဓာတ်ပုံအသစ်တွေကိုချက်ပြပေးခဲ့ပါတယ်။အကောင်လ9ရက်နေ့က YY Entertainment ကနေ Back Jeon Ha မကြသေးခင်ကနေကျွန်တော်တို့ရဲ့ Agency နဲ့ဒီတန်းစာချုပ်တစ်ခုကိုချုပ်ဆိုခဲ့ပါတယ်။အစတော်တယောက်အနေနဲ့ဒါမှကသရုပ်ဆောင်တယောက်အနေနဲ့ပါအောင်မြင်မှုများစွာကိုနမည်ရရှိခဲ့တဲ့ Back Jeon နဲ့ပေါင်းဆက်ညှိနှိုင်းမှုတွေကိုစောင့်နေပါတယ်လို့ဆက်လက်ပြောခဲ့ပါတယ်။ဘက်ဂျီဟွန်ကိုနဘယ်ဘောင်းဆောင်ကပို့ပြီးတော့တကြစွာမြင့်တင်ပါဝင်နိုင်စေဖို့ကျွန်တော်တို့ကလုံလောက်စိုက်ထုတ်ပံ့ပိုးပေးသွားမှာပါ။ဘက်ဂျီဟွန်ဟာပတ်ဝန်းကျင်တမှာအသစ်တစ်ခုကိုစတင်တာနဲ့အတူမျှော်လင့်ချက်တွေပြည့်နှက်နေတယ်။ပရိသတ်တွေကလည်းကျွန်တော်ရဲ့လှုပ်ရှားမှုအသစ်တွေကိုစောင့်မျှော်နေမယ်လို့မျှော်လင့်ပါတယ်ဆိုပြီးတော့ပြောခဲ့ပါတယ်။ Wow Entertainment က Bad in Hood, BB8 Banyan Good,ပေနာရာလီဂျွန်အားဟန်ဂျီအားဝိုင်းဂရု26နဲ့အခြားသရုပ်ဆောင်များစွာနဲ့အလုပ်တူတွဲလုပ်နေတာဖြစ်ပါတယ်ဘဲအင်ဟော့နိတ်ဘက်ဂျီဟွန်တို့ကနံပါတ်ကြီး2021ဒရမာ At a Distance Spring is Green မှာအတူပါဝင်သရုပ်ဆောင်ခဲ့ပူကြပါတယ်တောင်ကိုရီးယားနိုင်ငံပင်ကီကိုအစီအစဉ်မှာဂျောင်တူယွန်းကကျမတိတ်အစင်မပြေဘူးလူတွေကဒါကိုခုံဆက်တခုလို့ထင်ကြပေမဲ့ရိုးရိုးသားသားပြောရရင်အစင်မပြေဘူးကျမက reacting လုပ်တဲ့နေရာမှာမတော်တဲ့သူတယောက်ဖြစ်တော့ YouTube ကအရန်ကြိုးစားတာကိုမြင်တော့စိတ်မသက်မသာဖြစ်စေတယ် YouTube နဲ့ကျမတိတ်တန့်စကားမပြောဘူးပါဘူးကျမတို့တက်ကတူမှာတနစ်ထဲဖြစ်ခဲ့တယ်နောက်တော့သူကထိတ်တန့် MC တယောက်ဖြစ်လာပြီးတော့ကျမကတယောက်ဆောင်တယောက်ဖြစ်လာတယ်နောက်တော့တွေ့တယ်ဒါပါပဲဒီလိုမျိုးအနောက်ရှက်ဖြစ်စီတယ်ဆိုပြီးပြောကြခဲ့တဲ့ဘောသက်တွေရဲ့ဝေဖန်မှုများစွာကိုခံနေရပါတယ်။တောင်ကိုရီးယားနိုင်ငံရဲ့ထိတ်တန့်အစီအစဉ်တင်ဆက်သူတယောက်ဖြစ်တဲ့ YouTube ဆော့ဟာအစီအစဉ်တော်တော်များများမှာပါဝင်လျက်ရှိပြီးတော့အနုပညာရှင်တော်တော်များများနဲ့ရင်းနှီးတဲ့သူတယောက်ပါ။ပရိသတ်ချက်ကိုရရှိထားတဲ့ YouTube ဆော့ဟာမင်းသမီးဂျောင်တူယွန်းနဲ့အတူအစီအစဉ်တစ်ခုမှာပါဝင်ခဲ့ပြီးတဲ့နောက်မှာတော့မင်းသမီးဂျောင်တူယွန်းကပြောကြားခဲ့တဲ့အပေါ်ကိုပရိသတ်အများစုကဂျောင်တူယွန်းကဘာလုပ်လဲ။ကိုရီးယားမှာ YouTube ဆော့ကိုထင်ဘာဖြစ်မလဲဆိုတာနင်မသိဘူးလား။ထွက်သွားစမ်းနောက်ပေါ်မလာနဲ့အဖွားကြီးထိတ်တန့်တရုပ်ဆောင်ဖြစ်နေပေမဲ့ညနာကဦးစားနေပြီးအစသဖြင့်မကောင်းတဲ့မှတ်ချက်တွေကိုပေးခံနေရပါတယ်။ဂျောင်တူယွန်းရဲ့ပြိတ္တအချို့ကလည်းဂျောင်တူယွန်းကလေးနက်တဲ့အရေးချင်းရှိသူတယောက်ပဲပင်ကိုဆိုင်ကကောင်းတဲ့စောင်းမတွေကဘလို့ရေးနေတာလဲဂျောင်တူယွန်းကရိုးရိုးသားသားပြောပြီးဟာတာလေးရင်းပြောတာကြည့်လို့ကောင်းပါတယ်။ဂျောင်တူယွန်းကအရန်ကိုရီးရတယ်စသဖြင့်ရေးသားခဲ့ကြပါတယ်
KBS 2ရဲ့ဒရမာ The Isle Family ဇာတ်လမ်းတွေဟာမျိုးဆက်30တိတူပြီးလုပ်ငန်းကိုလုပ်ကိုင်ခဲ့တဲ့မိသားစုအကြောင်းကိုပုံဖော်မယ်။ဟာသဒရမာတစ်ခုဖြစ်ပါတယ်။နယူးဇီလန်တွေမှာဆိုရင်တော့ချောင်တဲဂျွန်၊ယန်ဟေဂျေ၊ကင်ဂျွန်ဟွန်နဲ့ဂျီယွန်ဆေရုတ်တို့ကပါဝင်သွားမှာဖြစ်ပြီးကင်ဂျွန်တို့ဟာချွန်နီယိုရက်ကွက်မှာရှိတဲ့အချမ်းသာဆုံးမိသားစုရဲ့သားဂျီဆန်ဂရူရဲ့အမှုဆောင်ဒါရိုက်တာဆော့ဂမ်ဂျူးအနေနဲ့တရုပ်ဆောင်သွားမှာပါ။ဂျီရွန်ဆက်ရော့ကချွန်ယွန်လောင်ဒရီမိသားစုရဲ့အငယ်ဆုံးသမီးလီဒါအနေနဲ့သရုပ်ဆောင်သွားမှာဖြစ်ပါတယ်။ချောင်တဲဂျွန်ကတော့ချွန်ယွန်လောင်ဒရီမှာအချိန်မိုင်းဝင်တဲ့ချာတဲယွန်အနေနဲ့သရုပ်ဆောင်သွားမှာပါ။ယန်ဟေဂျီကတော့ချွန်ယွန်လောင်ဒရီရဲ့ဒုတိယသမီးဖြစ်သူလီချာရင်းအနေနဲ့သရုပ်ဆောင်သွားမှာပါ။ငွေထမ်းလူဆက်ဆံရေးကိုတမိုးထားသူကမ်ဂျူးနဲ့ကိုချင်းစာနာစီမရှိတဲ့ဒါရင်တို့ရဲ့ဂျာကဟာသာအနေနဲ့မြင်တွေ့ရမယ်။ Iron Family ရဲ့အဓိကပေါ်လွင်ချက်တစ်ခုဖြစ်တယ်လို့ဆိုပါတယ်။Iron Family ဇာတ်လမ်းတွဲကိုတော့ KBZ ကတူကနေစက်တင်ဘာလ2024မှာစတင်ထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆိုရင်နိုင်ငံတကာမှာဖြစ်ပေါ်ပြောင်းလဲနေတဲ့ Silly Street အကြောင်းအရာအချို့ကိုလက်လက်မီတော်စုစည်းပြီးတော့တင်ဆက်ပေးသားခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။